မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လာလေးကတော့စာရေးဆရာတွေးဆက်ကရှင်းထားတဲ့မစ္စတီးယာဝဲကရဲဆိုတဲ့ဇလန်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာခတ်တက်ကိုအားဖြင့်တွန်းလိုက်တိုင်းမှာကျွေခနဲမြည်တဲ့ခက်ကွင်းရဲ့ပြည်သူတွေကချောင်းတွင်းထဲမှာပဲ့တင်ထပ်သွားပါတယ်။ရေစံပင်ဖြစ်လင်ကစားဇပား15တင်ပါပေါက်တူလှစ်ကလေးမှာခတ်တက်တစ်ချက်တွန်းလိုက်တိုင်းရှေ့ကိုခဲခနဲခဲခနဲတိုးတက်လို့သွားပါတော့တယ်။လေဦးမှာရေပန်းတွေဖျားထွက်နေတယ်။စောင်းရဲ့နနက်ခင်ဖြစ်တာကြောင့်ကုန်းသီးချောင်းထဲမှာမြုံနှင်းတွေဝေဆိုင်လိုနေဆဲပဲဖြစ်ပါတယ်။လေနဲ့အတူပါလာတဲ့နှင်းမုံနှင်းဆက်တွေကမျက်နာလက်မောင်းစားတဲ့နေရာတွေကိုလာလျှောက်ပြီးတော့ထိတွေ့နေကြတယ်။အေးများတဲ့ဆောင်းရသည်ဖြစ်လင်ကစားကလေးကိုရေစံခတ်ရသဖြင့်ချွေးတွေကပြန်းနေရချွေးဆက်နဲ့နှင်းဆက်တွေလျှော့ပြီးတော့နေမောင်ရဲ့တကူလုံးမှာချွဲဆူလို့နေပါတော့တယ်။အဲ့ဒီအချိန်မှာမိမိရဲ့လှေနှောင်းမှာခတ်တက်တန်ပြင်းပြင်းနဲ့ခတ်ပြီးတော့လိုက်လာတဲ့ကလေးလိုတန်ကိုချရသဖြင့်နေမောင်လှည့်ပြီးတော့ချိလိုက်ပါတယ်။မကြာမီမှာအနောက်မှလေကသူ့လေနဲ့ဘေးချင်းရှင်လျက်သာအနေအထားကိုရောက်ရှိလို့လာခဲ့တယ်။ကလေးခတ်ပြီးတော့လာသူကတော့နှင်းမေပဲဖြစ်ပါတော့တယ်။ဒီမောင်နေအခုမှပြန်လာလား။အေးဟုတ်တယ်ဟာ။နေဘယ်ကပြန်လာလဲ။ဒါရောငားပုတ်ပြီးတော့ပြန်လာတာလေ။ညကအထီးအမိကောင်းရဲ့လား။မဆိုးပါဘူး။ခါတိုင်းထက်တော့ပိုးရတယ်။နေရော။ငါလည်းမဆိုးပါဘူး။ခင်မောင်ဓာတ်ပတ်မှာငားချက်ကောင်းကောင်းတွေရှိတယ်လေ။နေတော့တွေလိုက်ခဲ့ပါလား။ဟာအဲ့ဒီဘက်ကငမန်းဝဲနဲ့နေတော့ဘယ်သူမှမသွားဝဲနဲ့ဥစ္စာ။နေအဲ့ဒီဘက်မှာသွားပြီးတော့ငုတ်တာလား။အေးဟုတ်တယ်လေ။သိပြီးတော့လေအတင်းရှဲမနေနဲ့တော့ကြာငမန်းစာမိနေအောင်ပဲဟဲ့။ထိုစကားကြောင့်နေမောင်းရဲ့မျက်နှာအပေါ်မှာအပြုံးရိပ်ကလေးကရှက်သန်းလို့သွားပါတယ်။ရှင်ထဲမှာလည်းနှင်းမေကငားအတွက်စိုးရင်ရှာသားပဲလို့လိုရာကိုဆွဲပြီးတော့တွေ့ရင်နဲ့ချင်းနဲ့လို့နေမိတယ်။နေမိကတော့သူ့ကိုနှုတ်ဆက်ပြီးတော့ကြော်တက်သွားလိမ့်တယ်။နေမိသည်ယောက်ျားလေးတဥပမာခတ်တက်ကိုခတ်ပြင်းပြင်းခတ်တက်သွားခတ်ပြီးတော့တက်သွားပါတော့တယ်။လေကလေးမှတဖြည်းဖြည်းခွေးသွားပြီးရေရက်ကလေးများသာအနောက်ဘက်မှကြံရစ်ခဲ့တော့တယ်။နေမောင်နဲ့နေမိတို့သည်ကုန်းသီးချောင်းရွာသားတွေဖြစ်ကြပြီးတော့ရေလုံငန်းဖြင့်အသက်မွေးဝမ်းကြောင်းပြုသူတွေဖြစ်ကြပါတော့တယ်။ပြွာသေးသားတွေလည်းဖြစ်ဘဝတူချင်းလည်းဖြစ်အသက်20ကျော်ဝန်းကျင်ပြီမို့နေမောင်ကနှင်းမေကိုစိတ်ဝင်စားတယ်။နှင်းမေကတော့တာမန်ခင်မင်သူအစ်စ်ဖြစ်တာဆက်ဆံတတ်ပါလေ။ရွာထဲမှာနှင်းမေကိုစိတ်ဝင်စားတဲ့သူအများအပြားရှိတော့လေ။အဲ့ဒီထဲမှာငါးအဝယ်တိုင်မှာဒိုင်မိုးတန့်စုံနဲ့နေမောင်တို့နဲ့လှုပ်ပေါ်ကင်ပတ်တဦးဖြစ်သူထွန်းခါတို့နှစ်ဦးမှအသေးဆုံးလို့ဆိုကြပါလိမ့်မယ်။ထွန်းခါဆိုလျင်နေမောင်အပေါ်မှာလုပ်ငန်းသူပြိုင်ပတ်တဦးအနေဖြင့်သတ်မှတ်ထားတယ်လို့နေမေရဲ့အချက်ကိုရရှိဖို့ဂျိုးပန်းသူပြိုင်ပတ်တူအနေဖြင့်လည်းသတ်မှတ်လို့ထားပါတော့တယ်။၎င်းတို့မှာတော့နေမောင်တို့ထက်အဆဆအကြကြတာလွန်သဖြင့်ငါအထီးအမိအရာချင်းပြိုင်တယ်လို့နေမေရဲ့မျက်နှာသာပေးခြင်းကိုပါချိန်ပြီးတော့ပြိုင်ဆိုင်နေကြတယ်။ထုံးခါဆိုရင်ရုပ်ရည်ကြမ်းတမ်းမျှကြုံမကောက်ဖင်နဲ့ဇရိုက်ကြမ်းသူအဖြစ်တရွာလုံးကခက်ခွက်ခွာဆက်ဆံချပါတယ်။နေမောင်ကတော့ငါးတိုင်မှာငါးသွားပို့တဲ့အခါသန်းစော်ကထိုသူပြောဆိုလေတယ်နေမိတော်မှာခုနကပြန်သွားတယ်ကွငါအတွက်တောင်မှပစွန်တော့ခင်းစားပေးသွားသေးတယ်ဒါထက်မင်းငါလာပြီးတော့ပို့လာလားဟုတ်တယ်ဒါဖြင့်လေတင်ကွာဒီမောင်ကတော့လေဝမ်းထဲမှာရာသမြငါးတွေကိုတောင်းတဲ့ကိုထည့်ပြီးဒိုင်းပေါ်ကိုတင်ပေးလိုက်ပါတယ်ငါးတွေကိုကတားဖြင့်တင်ပြီးတော့ချိန်ပြီးတဲ့အခါမှာသန်းစော်ကရှိကြဲကြဲဖြင့်မချုံမချင်းမျက်နှာပြင်ပါမင်းအကုတ်တလို့ငါအထီးအမိတွေအရန်ကုန်မှာကောင်းနေပါလားကွာငါချက်ကောင်းကောင်းတွေးထားပြီနဲ့တူတယ်နော်ဒီလိုပါပဲကွာမင်းတို့မှာပြေးကြည့်မှာမိအဖိုးနှစ်ယောက်တည်းရှိတာလေကွာဘယ်တော့ကြတဲ့ငါပိုးတွေစုပြီးတော့ဘာလုပ်ကြသလဲဟေကန္နာမင်းမိမရှူတော့မယ်ထင်တယ်အဲ့ဒါထက်အရေးကြီးတာတွေလုပ်ဖို့အများကြီးရှိပါသေးတယ်ဖို့တော့ပြောပြီးတော့နေမောင်က
ngabong wimya go shimbi, bian bido tola de akama, and how pama dance oga bakong tong bido, may pion pion yin pin, tian shi kebado de. Ape, a good along nimo no me a po, ngadu a chanja rabe, ape, di gong ring hacha dani a tweet up in the dure. Tonga maro, ape pitu, udi pego aja paya, pioptani bade, udi pimado, ngamia de tango, a sigan jote, bmp. ก้าวเนี่ยเปียไล่ไปเลยเช่นไหนนะพ่อกว่าเป็นแรงกับคู่สู้แรงงามอยู่สู้ละกันยาเดี๋ยวมาสู้เลยพี่น้องเลยโอ้เนี่ยเจเน่ดีดามอยู่สู้รอตัวโรนี่เดี๋ยวนี้กูด้วยบีสู้ละเนี่ยแต่งาลีอู้สู้เลยกันใส่ถ้าพ่อเอ้ยฉันเอารู้กูตลอดงาชาดาได้บีรู้มาก้องผู้พี่ที่ก้องดีเป็นยากูตัวเดียวสู้ละตีอ่างลงมาพี่ดอมไม่เท่เนาะถ้าก้าวด้วยบาร์เด็กกว่าตัวโรนเอากระชี้ยาคันบีรู้ไล่ตัวเองชาดาไป แต่อาสูระเห็นซาตาไปไหมกงเช็ดดอกเปียบ้ามาเลยกว่าที่รู้เว้กูบาดาตีอังลูเล่าชัวมาบอกก้องเนี่ยไปที่ราคาตัวมีอภูอาตัวพี่ดอกพันเอจะนอรู้ได้เอาก็ไล่ตัวทำไหมท้องข้าดูตาอภามาทั่วตัวตั้งเป็นเนื้อชาเลยใช่ไหมอุโบมีเนี่ยนิมมองดูมีอภูสียากูกูเป็นสิ่งดูตาพะเช้าสิลูลาชาพะเลยฮะลาเหตุเป็นสิที่มาจินวิจังปุ่บปุ่บเลย คนก้ามาขึ้นบอกกับชาติอากว่าอดอเบก็เป็นใจเนี่ยนี่ไม่รู้มากว่าพี่ผมมาแต่ละแกชาเลยดีมองอารมณ์งั้นย่าเจ้ากูเชื่อเนี่ยนี่ไม่กูแต่เชื่อหลังพี่ดอจีไรพาร์เลยกันชินวิจารณ์เลยต่อใจยังกิสากูเลยพี่บ่าวพันสิอภัยถ้าพี่ดอปูกัดเดือดเลยมาเที่ยวมาเนี่ยนะเจ้าดูดีกูตลอดเลยอาทิตย์มีมากองบุพเพนี่นะแต่ช่วยดีดอมาแต่หนีไปอภัย เราจุลีมีลิจิองลูอาทิตย์มีกองเนี่ยนี่อะไรไปเลยจงพยายามไปบ้างโอ้ชาวทุ่งมาเลยจะเอาสิ่งภาษีกูไปยี่ปีดูราชาโรดาไปอุโบมีงูแต่ยาลงอ่ะแต่เวซาลูตั้มมาท่าจ่าเลยเงี้ยเส้นกระเด้งเชลงเงี้ยมิวสงกูสวยๆเมียเมียเล่าลาดูมาลูชีอัฐางาอัฐาจวนเจมาเลยมันมีลูเนต้าไปเลยแต่เราที่มันมีแต่เลยส่วนเองเป็นยี่เป็นยี่ปัญญามาได้บ้างอ่ะงาเฉยเปล่าชาไหนตีกูป่ะ มันมีนี่ด้วยเราได้ยินไปด้วยจวนเจียนบุเชนจะลาเรอข้ามาอาลงกับอุโบมีงูแต่เวซาลูเป็นเกมอนตัดหาชาบารอเดไม่ยังกันเลยกว่าเช่นเช่นด้วยไปถ้าเรียบยองนี่จะมาลูกพ่อปู่กว่าถ้ากูก็อากูตลอดงาเท่าดำยาดำมาหูปู่กว่าถ้าเพียงพาลูกทะเลปะงาเช่นไหนทะเลปะเป็นแรงกับกูเช่นไหนทะเลปะเอาเด็กกว่ากูอยากดีกับเป็นแรงกับกูเลย อู้ชาบูเจียงขัดเอเชิงสุโรมีอาลูทองลูมาชาโรปูเจียงเดียมาได้ชูมาเป็นชาโรเมที่กองดีก็เสียเปียโนเสียเอามาเรื่อยเนี่ยพันชูลูชาบามลาอภัยเป็นแรงกับคู่กันเจียงเดเสียเปียเนี่ยสูบไปเมเจียงเดียมาใกล้ใจเย่เอ็งมวยจังลูเย็นนี่ละเอ๋อตาลีพันยงเป๋เชี่ยบูเป๋ลูบาร์เอ๋อภาพยาเปียโนเล่าเหวี่ยมาเลยถ้าการรบกวนอ่ะแต่ยอดเดียดาเล่าพอกันไปเอเชิงเชนุเป๋ ที่อาบียามาบอกว่าที่นี่อาดูอารมณ์เสียไม่รู้เรื่องแค่ชาบูเอริกามาเนี่ยมีก้าเว้นชาบีดอพี่สุภาเลยอภิการเลยสุดเดียวนี่เลยอาบ้ามีก้ากูนี่จิมพิมเอดีมองก้าพี่จิมพามาอาพี่เนี่ยมีก้าเลยฮะเช่นเช่นเวกูเอริลูตะปอมยุงก้ามาไม่ใช่บาปูฮะอาดูก้าลูเสียพิมเอใส่ก้ารอมาเสียบาปูเนาะเอ๋บ้าอาก้าตั้มเองน่าท้าบ้า ที่เราพิมพ์ไปตัวเดียวจีนมองยิ้มเพียงสกาวังก์ลีก้าส่งตัวลูตาบาร์ดเลยเป็นเลงกูสุราการ์ดปงบันตันอาเพียงเชี่ยชงกูเนี่ยตัวพิมพ์ตัวก้าเชียงเป็นเลสัตว์มาอันนี้มีอะไรแต่กังกูนับไปตาต้องไปตาที่จีดาบาร์ดเป็นเลงกูก้าสุดองปาบิดอสัยเพียงเนี่ยซูมีเดอคามาแต่ยีด้าดีจ้าขยับบาร์ดยีด้าเช้าหน่ายยีจ้าเช้าหน่ายสุร แต่ข้าอาศัยแต่เลี้ยงสันนัยเหล่าเจ้าอังอาศัยแต่เดอพามาแต่เลี้ยงเป็นอาพามาสู้ดังเพียงอัตเวคัญญาแต่ลีเดแต่บ่าวน่าตะกูลาบีมาเป็นแรงกูเรื่อยอุชาปูเจียงข้าเจียงอังลีสิจาร์เดเจียงเดเจียงมาอาโปอามานักกองด้วยปีรออามากองรีก้าอุมยาเพียงโอปีรอจีดาบาร์เดเป็นแรงกูเจียงมาเจี๊ยสีตั้งบีเจี๊ยสูนัดเดเจ้ากันบ้าสองรีมาจุลโลเลสิบีแต่เจียงมาอัตเตชูเคปาวเน่เว็บเป้าสูปีรอหน้าเป้าสิลีเด
ရေအောက်ကိုငုတ်ဆင်ပြီးသွားတဲ့အခါမှာကျင်းကိုတွေ့တဲ့အခါမှာအပေါ်အသက်ချူအပေါက်ကိုအဝိဆာတစားဖြင့်ပိတ်ဆို့ထားပြီးတော့ဝင်ပေါက်မှလက်ထိုးသွင်းပြီးအသာကလေးနှက်ရတယ်။ငါးကိုတွေ့တဲ့အခါမှာလက်ဖြင့်ချော့ပြီးတော့ဖမ်းရပါတယ်။နောက်ခုကိုတွေ့တဲ့အခါမှာဘေးဆိုးတော်နှစ်ဖက်ကိုလက်ချားတဲ့အမိအရာသွင်းပြီးတော့မြဲမြံစွာကန်ရတယ်။နောက်ခုကဘေးဆိုးတော်ဖြင့်တွက်လေရှိသဖြင့်၎င်းဆိုးတော်နှစ်ဖက်ကိုအမိအရာကန်ထားနိုင်မှစိတ်ချချပါတယ်။တခါတလေမှ၎င်းကိုဖမ်းနေတုန်းမှချန်တကောင်ကစူးဖြင့်ဝင်ပြီးတော့တွက်သွားတာမျိုးရှိသဖြင့်ငါးချင်း၌သူများတတိထားကြပါတော့မယ်။သို့ပါတော့လေရေအောက်မှာဘယ်နေရာရှိမှန်မသိတဲ့ငါးကိုမျှနေရှာခြင်းထက်ငါးချင်းကိုရှာပြီးတော့တေချာပေါက်နှိုက်ယူရတဲ့အလုပ်ကပိုပြီးတော့တေချာသဖြင့်အန်တရဲများတော့လေငါးပန်းတမားများကပိုပြီးတော့သဘောချကြတယ်။ပင်လဲငါးခုချင်း၌ပို့အကောင်းဆုံးရက်တွေမှာလဆင်လဆန်း14ရက်15ရက်ဓာပြည့်ကျော်1ရက်2ရက်3ရက်နေ့တွေမှာအကောင်းဆုံးပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့၎င်းရက်တွေမှာရေထားရဲ့ဖြစ်တာကြောင့်ရေစစ်အားကောင်းသဖြင့်ရေငုံရတာတက်တာလေးပဲဖြစ်ပါတော့တယ်။နေမောင်တို့လေနေစဉ်ကွန်တီချောင်းမှထွက်လာတော့ညနေစောင့်နေပါပြီ။ဒဇင်းကတော့နေမောင်တို့မြေအဖို့လေးဖြစ်ပြီးတော့ကြံဒဇင်းကကိုပန်းစိန်နဲ့နှင်းမေတို့လေးဖြစ်ပါတယ်။လေနေစဉ်အဖို့ပြုလို့ရေစုံအတိုင်းအောက်ဖက်ကိုစုံပြီးတော့ဆင်းလာကြတယ်။မောင်စာပြိုးစာအချိန်မှလေကလေးကတဖြူဖြူနဲ့လှော်ခတ်ရှာသည်မှဘောပန်းမှုတိတ်ပြီးတော့မရှိလာပါ။ညာဦးပိုင်းမှာတော့သူတို့တို့တွေပင်လေဝါနဲ့နေတဲ့ခင်မွန်တန်ကန်းဆက်ရှိရာကိုရောက်လာခဲ့ကြပါတယ်။၎င်းခင်မွန်တန်အောက်ဘက်အနားမှာငမန်းဝဲရှိလေတဲ့ပင်လေဝါကွားဆိုင်ဝဲကြီးဖြစ်နေပြီးတော့ငမန်းတွေပေါ်လာကြောင်းရေပိုးရေမှာရှာသူတွေကထိုးနေရာကိုရှောင်ရှားချပါတယ်။ခင်မွန်တန်ကိုရောက်တဲ့အခါမှာကန်းဆက်မှာလေတွေစိုက်ကပ်ပြီးဥပန်းစိန်ဥပုံးမြင်ဒီမောင်တို့ရေဝဲတဲကိုဆင့်ဖို့အတွက်ပြင်ဆင်ကြတော့တယ်။မဆိုင်မင်းငါခုနိုင်ဘူးတယ်မဟုတ်လားကွာတခါနခါတော့နိုင်ဘူးတယ်အပငါခုဖမ်းတဲ့အခါမှာတွင်းထဲမှာဆိုရင်ချော့ပြီးတော့ကင်လို့ရတယ်ခေါင်းကိုပုတ်ကင်ပြီးတော့ဘေးကစူးတော်နှစ်ဖက်ကိုမြဲမြဲလက်နဲ့ခွာကင်နိုင်ရင်ပြီးတာပဲကွာကဲရေထဲကိုဆင်းကြမယ်၃ယောက်သားမှရေထဲမဆင်းခင်တောပိုင်တောင်ပိုင်တွေကိုတင်မြောက်ပသပြီးမှရေထဲကိုဆင်းကြတယ်လာပညာဖြစ်တာကြောင့်လာကြောင်သည်ရေပြင်အပေါ်ကိုငွေရောင်ဆန်းထားသည်နဲ့ဖြာချလို့နေပါတော့တယ်လေတဖြူဖြူနဲ့အေးတယောင်ရှိတော်လဲရေအောက်ကိုရောက်တဲ့အခါမှာနွေးလိုသွားတော့တယ်။ပင်လဲရေကြည်လင်တီကတကြောင်၊ဓာရောင်ရှိတီကတကြောင်ကြောင့်ရေအောက်မှာအတန်အသင့်မြင်နိုင်ပါတယ်။၃ယောက်စလုံးမှာရေငုတ်ကျွမ်းကျင်ကြားသူတွေကြီးမလို့အချင်းအတန်ကြသည့်အထိရေအောက်မှာနေနိုင်ချလိတယ်။၃ယောက်သားမှာအာချိုးမှန်တက်ဖမ်းကြရမှာပင်လဲငါခုအကြီးအသေးများအတော့မှရှာကြတယ်။အဲ့ဒီအခိုက်မှာပဲရေအောက်မှာမတင်ကားပွဲရအနက်တမျိုးရှာပြီးတော့ငမန်းဝဲဘက်မှထူထူခြားခြားလှုပ်ရှားတံတွေကိုချလိုက်ရသဖြင့်ဥပိုးမြင့်ကကြံတယောက်ကိုရေအပေါ်ကိုမြ мян တက်ချဖို့အချက်ပြပြီးတော့၃ယောက်သားမှရေပေါ်ကိုပြန်ပြီးတော့တက်ကြတော့တယ်။သူတို့၃ယောက်မှလေပေါ်မှာအသီးသီးလျှောက်လာချပြီးမရှိမနှောင်းမှငမန်းဝဲဘက်မှမဲမဲတံတွေရေဆန်တက်လာသည်ကိုလှမ်းပြီးတော့မြင်ရပါတယ်။မချာမီမှသူတို့ရှိရာကိုကြောပြီးတော့အထက်ကိုဆန်ပြီးတော့တက်သွားချပါတယ်။ဒါငမန်းတွေပဲစောစောကရှိထဲမှာရှာလိုက်တာဘွေးညီနံပဲကွာမင်းတို့နှစ်ယောက်ထံရများရှာကြသလားမကြဘူးအဖကိုစိန်ပန်းနဲ့ညီမောင်ကအသီးသီးခေါင်းခါပြချပါတယ်စောစောတော်ကရှိထဲမှာစိုးဝါပေါ်လာတာဘွေးညီနံတဲ့ဘဲခလာလာလေရှိထဲမှာတရဝအချင်းချင်းကြိုက်လို့ထွက်လာတာလားမသိဘူးနော်အဲ့ဒီလိုကြိုက်လို့ထွက်လာတယ်ဘွေးညီနံဖြစ်မယ်ထင်တာပဲထုံညမှာတော့ဘွေးညီနံကြောင့်ရေပြင်ပေါ်မှာငမန်းတွေရှုပ်ထွေးနေတဲ့ဖြင့်နောက်ထပ်ရေတဲကိုမဆင်းဝန်းတော့ပင်နဲ့ရေတက်တဲ့အခါမှာရှားသမျှငါဖြင့်ဂျွာကိုပြန်လာချပါတော့တယ်ငါတွေကိုကတားပေါ်တင်ပြီးမှတန့်စော်ကနှင်းမေကိုတစ်ချက်လှမ်းပြီးတော့ချိလိုက်တယ်တောသူဆိုပင်မဲ့ကိုလုံးကိုပေါင်းတဲ့ရှုပ်ရည်ကအပြည့်ပြောစရာမရှိပါအဲ့ဒါကြောင့်မလို့ပဲအခွင့်ရတိုင်းမှာတန့်စော်ကမထီတတိစနောက်တက်ပါတယ်နှင်းမေတစ်ချက်မော့ပြီးတော့ချိလိုက်တယ်မင်းကလေးတံမဲ့ဒီလိုအလောက်ချံတွေလောက်ရတာမပင်ပန်းဘူးလားနှိမ့်မရဲ့။ဩကိုဘွားအတွက်ကိုလောက်ရတာပဲ။ပင်ပန်းလို့ဒီအတိုင်းထိုင်နေလို့မှမရတာပဲ။နင်အေးဆေးနေချင်လေ။ကိုကြီးပေးမဲ့လူရှိပါတယ်ဟာနင်ကလေ။သူတစ်ပါးအကူအညီနဲ့အသက်ရှင်ရတာနဲ့ဆိုင်တော့ကိုဟာကိုကိုပြီးဘွားကိုရက်တည်ရတာကပိုပြီးတော့ကောင်းပါလေ။ကျမတတမှာတစ်ပါးသူအကူအညီကိုအားကိုပြီးဘယ်တော့မှမနေဘူးရှင့်။စိတ်ကမာလာကြည့်တာနှိမ့်မရဲ့
တို့မိန်းကလေးဆိုတော့လေအပေါ်စီကဆက်ဆံချင်းတဲ့သူတွေအခွင့်အရေးယူချင်သူတွေအတွက်ဒီလောက်တော့မားထားနိုင်မှာတော်ကာကြမှာပေါ့ကဲကျမငါးပိုးတွေရှင်းပြီးရင်သွားတော့မယ်နေမေကငါးပိုးငွေများကိုယူပြီးတော့တန်းစော်ကိုတစ်ချက်ကလေးမှလှဲ့တော်မကြည့်တော့ပဲလှေထဲကိုဆင်းပြီးတော့ခတ်ထွက်လာခဲ့တယ်လမ်းကိုရောက်တဲ့အခါမှာအနောက်အရှက်တစ်ခုကစီးကျုံလို့နေပြန်ပါတယ်ထုံးခါမှာတော့နေမေရဲ့လှေကိုအတော့မှမိအောင်ခတ်ပြီးတော့လိုက်လာပြန်ပါတယ်အေးမေနေငါပို့ပြီးတော့ပြန်လာတာအေးဟုတ်တယ်ညကငါအတော်ရသလားသိပြီးတော့မရပါဘူးဟာညတုန်းကဥပိုးမြင်တဲ့အတူသွားတာမဟုတ်ဘူးလားဥပိုးမြင်တဲ့အတူသွားတာတောင်မှငါမချဘူးဆိုရင်အေကန္နာတော့ဥပိုးမြင်ကငါချက်မပြပဲတကွက်ချိုးလိုက်ပြီးနဲ့တူတယ်နော်ဒီစကားကြောင့်နေမေကသဘောသားနဲ့တစ်ချက်လှည့်ပြီးတော့ကြည့်လိုက်ပါတော့တယ်ဖုန်းခါဘာဖြစ်လို့တဖတ်သားကိုအဲ့ဒီလိုထင်ချင်ရတာလဲ။ဥပုံမြင့်စင်းရင်ငားမချတာ။ဘယ်နှခါရှိလို့လဲနေမရဲ့။နေတော့ပါမှာငားမရဘူးဆိုတာ။သူ့နေရာချက်တွေကိုတမင်မပြပဲနဲ့ထားလို့ဖြစ်မှာပေါ့။နေရကိုစိတ်နဲ့နှိုင်းပြီးတော့ပြောနေတာကိုထုံခါရဲ့လောကမှာလေကိုစိတ်နဲ့နှိုင်းမဆိုင်ဆိုတဲ့စကားပုံရှိတယ်မဟုတ်လား။သူများစိတ်ကိုသိချင်ရင်ကိုစိတ်နဲ့အရင်နှိုင်းပြီးတော့ကြည့်ရတယ်တဲ့။အဲ့ဒါကိုနင်ကြားဖို့သလား။ဒီစကားကြောင့်ထုံခါပါအောင်တတဖြစ်သွားပါတော့တယ်။အေးပါငါကစေတနာနဲ့ပြောတာပါ။နေမရှင်လဲနေပေါ့။နှင်းမေကဘာမှပြန်ပြီးတော့မပြောပဲခတ်တက်ကိုခတ်ပြင်းပြင်းခတ်တဲ့အခါမှာလေမာရှေ့ကိုတက်သွားတယ်။ငါးတိုင်းမှာချောင်းဝဘက်မှာရှိတာကြောင့်ဂျွာနဲ့အတန်ငယ်လှမ်းပါတယ်။ချောင်းရိုးတစ်ချောင်းလေတဲပိုက်တဲ့ဘဲတဲ့အချို့သာရှိပြီးအချို့သောနေရာတွေမှာလူအဆက်ကပြက်လိတယ်။သို့ပါတော့လေနှင်းမေရဲ့လှီထဲမှာငါးထုံးမိန်တစ်ချောင်းနဲ့ဓာတ်တလက်ပါလာတဲ့ဖြင့်တော်ယုံယောက်ျားတယောက်နှစ်ယောက်လောက်တော့နှင်းမေကမမှုလာပါ။ဒါကြောင့်မလို့လေထုံးခါမှာတီးထက်ပို့ပြီးတော့မထီရဲချင်းပဲဖြစ်ပါတော့တယ်။အေးပါ။နေကငါတို့ပြောတာလောက်ကိုအထင်မှမကြည့်တာကိုဒီမောင်တို့ပြောတာလောက်မှအဟုတ်မှနေတာ။တနေ့ချရင်ဘသူစေတနာပို့ပြီးတော့ကောင်းနေဆိုတာသိမှာပေါ့။နှင်းမေကတော့မယ်ပြုံးတစ်ချက်ပြုံးလိုက်ပါတယ်။ဂျွာနာကိုနှီးလာတဲ့အခါမှာထုံးခါလေးကအနောက်မှာစမ်းနေခဲ့တယ်။အိမ်ကိုပြန်ပြီးတော့ရောက်တဲ့အခါမှာတော့ဥပိုးမြင့်တဲ့နေမောင်တို့ရှောင်းနေတာကိုတွေ့ရပါတယ်။နှင်းမေကခေါင်းပေါင်းထားတဲ့ပစိုးစားဖြင့်ချွေးတုံရင်မှစကားဝိုင်းသားမှဝင်ပြီးတော့ထိုင်လိုက်တယ်။အဲ့ဒီအခါမှာဥပိုးမြင့်ကငါရေလုံငန်းလှုပ်လာတာအတော့ကူမှချပြီ။ညာကတိုက်ဆိုင်မှုမျိုးကအတော့ကူမှဖြစ်ခဲ့တယ်ကွ။ညာကရှင်ကုန်းနေတုန်းမှအပေါ်ကစီးလာတာသွေးညင်နှံ့နေပဲ။ဒီသွေးညင်အနှံ့ကြောင့်ပဲငမန်းဝဲကငမန်းတွေအပေါ်တက်ပြီးတော့လိုက်လာကြတာ။ငမန်းဆိုတာရှည်ထဲမှာသွေးညင်နှံရှာလို့ကတော့အနာခံအကောင်ဆုံးတတ္တဝါပဲသွေးညင်နှံကဘဲကလာတာလေအဖာရဲ့တတိယကများရှည်တတော်ချင်းကိုက်မိလို့ထွက်လာတာများလားကိုဘန်းဆိုင်ကဘေးလိုက်ချင်းပါမဖြစ်နိုင်ဘူးတတော်ချင်းကိုက်မိလို့ထွက်တဲ့သွေးကဒီလောက်အထိမများနိုင်ဘူးညကသွေးနှံကအတော့ကုန်မှများတယ်ဒီအခါမှာတော့နေမောင်ကဝင်ပြီးတော့ပြောပါတော့တယ်ကျွန်တော်မနက်ကရွာထဲသွားတော့သတင်းတစ်ခုကြားခဲ့တယ်အဖရဲ့ဘာသတင်းလဲကျွာအနောက်ကဖိုးချည့်ရဲ့နွားတစ်ကောင်ပိုးထီးလို့တီးသွားတာတနေ့ကဖြတ်ချတယ်တဲ့အဲ့ဒီကထွက်တဲ့သွေးတွေအသားစားတွေကိုပလားစတင်နဲ့ခံပြီးတော့ကိုတင်ဖေးတို့သားအဖတွေယူသွားတယ်လို့ပြောတန်ကြားရတယ်သူတို့ကဘာလုပ်ဖို့လဲငားလိုက်ဖို့လို့ပြောပြီးတော့ယူသွားတာတဲ့ဒါမကျိုးတာဘူးကွာငါတို့အလုပ်စင်ရင်တတိထားမှဖြစ်တော့မယ်ဒီကောင်တွေမစားရတဲ့အမေတဲနဲ့ဖတ်နိုင်တယ်။ဒီကနေ့ညတော့ထိုးတမျိုးလှုပ်ကြည့်ရမယ်ဟေ့။အဖကောင်းတယ်လို့သာလှုပ်ပါ။ကျွန်တော်တို့ကတော့လေအဖပါရင်ဘာမှမကြောက်ပါဘူး။ထိုနေ့မှာတော့နှင်းမေချက်တဲ့ပင်လယ်ငါကူချင်းရင်ဟင်းပြင်မနှက်စာကိုဝိုင်းဖွဲ့ပြီးတော့စားတောက်လိုက်ကြတယ်။ထိုညမှာတော့လားပြစ်ကျော်တရက်နေဖြစ်တာကြောင့်လားထွက်ကနှောက်ကြတယ်။လားထွက်ရည်တက်ဆိုတော့ပဝန်းကျင်တဝိုက်အမောင်ရိတ်တွေတန်းနေပါတယ်။ခြေရောင်တွေကြောင့်အနီးဝန်းကျင်ပါကမောင်ဝါဝါမြင်နိုင်တယ်။မနေ့ကပင်လယ်ငါခုငုံနေကြတဲ့ခင်မော်တန်းကြောက်ကန်းပြီးမှလေနှစင်းဆိုင်ကလို့ထားပါတယ်။ငါခုငုံနေကြဟန်ရှိလေတယ်။ငမန်းဝဲဘက်မှာတော့ထူထူခြားခြားငါးမျိုးတန်တွေပေါ်ထွက်နေတယ်။ထိုလေနှစင်းရှိရာအထက်ကြောက်ကန်းမှအဆက်မှာအခြားလေတစ်စင်းလည်းရှိနေတယ်။လေကိုတစ်ယောက်ကလှော်ထားပြီးတော့ကျန်တစ်ယောက်ကတံပုံးထဲမှသွေးညီရှိများကိုရေပြင်အပေါ်ကိုဖြန့်ချလို့နေပါတော့တယ်။အဲ့ဒီသွေးနဲ့များသည်ရေစင်းနဲ့အတူငမန်းဝဲပတ်စီးစဲလို့သွားခဲ့တယ်။ထိုသွေးနဲ့များကြောင့်ပဲငမန်းဝဲမှငမန်းတွေလှုပ်ရှားနေကြခြင်းဖြစ်ပါတယ်။မကြမီ
အောက်ဖက်မှာငားငုံနေကြဟန်ရှိတဲ့လှေများစီမှာကဲပါယူပါဆိုတဲ့စူးစူးကွားအော်တန်တွေကြားချပါတယ်ဟမ်ခိုးလူတွေတော့ငမန်းနဲ့တွေ့နေပြီကွာဖဲ့ထွန်ကကလေးကိုရေလဲပတ်နည်းနည်းထွက်လိုက်စမ်းရေစီးအားကောင်းတဲ့ဘက်ကများများတုံချပဲဒါမှငမန်းတွေအများကြီးတက်လာမှာကွာစိတ်ကောင်းမရှိတဲ့လူတွေတေးကောင်းမှအေးမှာကိုတင်ပေနဲ့ထွန်ကတို့မှာတော့ကိန်းမဆိုးလာပါသွေးနှံတွေကြောင့်ဝဲပတ်မှဆန်တက်လာတဲ့ငမန်းတွေဒီအောက်ဖက်မှာငားငုံနေသူများကိုကိုက်တဲ့ခက်ဟန်ရှိပြီးတော့အထက်ကိုဆန်ပြီးတော့တက်လာတဲ့အခါမှာသွေးတွေတုံချနေတဲ့သူတို့လင်းနဲ့လေးတက်တက်နီးလာပြီးမကြာမီမှာသွေးညင်နှံရတဲ့သူတို့လေးကိုဝိုင်းမိသွားချပါတယ်အဖေငမန်းတွေကြောက်တို့လေးကိုဝိုင်းမိသွားပြီဗျဘယ်နဲ့လောက်ချမလဲကန်းဆက်ကုန်မြ мян လှော်လေးကွာမကြတော့ဘူးအဖေရဲ့ငမန်းတွေကလှုပ်သမျှကိုပြေးပြီးတော့ကြိုက်တဲ့အခါမှာလှော်ထက်လှုပ်လှော်ထက်ကိုကြိုက်လက်လှုပ်လက်ကြိုက်နဲ့နောက်ဆုံးမှာတော့သွေးနှံချရည်နဲ့သူတို့လေကိုတရက်ချမ်းကြိုက်ကြတဲ့အခါမှာဖလေပောက်ပြီးတော့ရေတွေဝင်လာပါတော့တယ်အဲ့ဒီအခါမှာပဲကဲချပါအောင်ပြုတ်ကဲချပါအောင်လို့သားအဖနှစ်ယောက်တအားကျုံပြီးတော့អော်ကြတော့တယ်ဖလေပေါ်မှာမလှုပ်ဝန်းတဲ့အထက်ဝမ်းပိုက်ပောက်ပြီးတော့ရေတွေဝင်လာတဲ့အခါမှာမချာမီဖလေကနစ်ပါတော့မယ်ဖလေနဲ့သွားရင်တော့သွေးစနေတဲ့ငမန်းအုပ်ထဲမှာဘလို့မှအသက်ရှင်နိုင်စရာလမ်းမရှိတော့ပါဖလေကတပြေးပြေးနစ်လာရတချို့သောငမန်းတွေကသွေးညင်တဲ့အနံ့ကြောင့်လေဘောကိုခုန်တက်ဖို့ပင်စ조사လို့နေချပါပြီထို့အချိန်မှာပဲကားဆမ်းမလေးနေစင်းကအချိန်ဖြင့်ခတ်ပြီးတော့ထွက်လာပြီးမကြာမီမှာထွန်းကားတို့လေးနေဘေးကိုရောက်လာကြပါတယ်ဟဲ့လူတွေအမြန်တက်ကြဓမ္မဒီတော့မှသားအဖနှစ်ယောက်မှလေးတစင်းစီပေါ်ကိုခုန်ပြီးတော့တက်လိုက်ပြီးတဲ့နောက်မှာတော့သူတို့ရဲ့လေးကလေးမှာငမန်းအုပ်အတွင်မှာနေမြုပ်လို့သွားတော့တယ်လေးနေစင်းကငမန်းတွေနဲ့လွတ်ရာကိုထွက်လာကြပါတယ်ဒီတော့မှပဲတယောက်မျက်နှာတယောက်ကြီးမီချပါတော့တယ်ဟဲ့အဖမြေကိုဘန်းစိန်နေမခံပြားတို့ဘာမှမဖြစ်ကြဘူးလားကိုတင်ဖေကအထိတ်တလန့်ပြေးလိုက်တယ်အဲ့ဒီခါမှာဦးဘိုးမြင့်ကမင်းတို့တွေရဲ့အချံကိုရှိတ်မိလို့ငါတို့တယောက်မှရေထဲကိုမဆင်းကြပါဘူးကွာရေထဲကိုဆင်းမင်းရင်လေအခုလောက်ဆိုရင်အယိုးအသားတောင်ရှာလို့မရတော့ဘူးကျွန်တော်တို့တွေမှားပါတယ်အဖရဲ့ကျွန်တော်တို့ကိုခွင့်လွှတ်ပါတော့ကျွန်တော်တို့မှာအဘတို့ကဲပြီးတဲ့အသက်ပဲရှိပါတော့တယ်ဒါထက်စစောကအော်တန်တွေကြားတာကမင်းတို့တွေဘာလုပ်မလဲသိချင်လို့ဒီကတမင်အော်ပေးတာပါကွာတင်ဖေးတင်ဖေးရေလုံငန်းလှုပ်တာလဲကြပြီရေထဲမှာသွေးနှံကိုရှာလို့ကတော့ငမန်းဆိုတဲ့အကောင်မျိုးကဘသူ့ကိုမှအလွတ်မပေးဘူးဆိုတာမင်းမသိတာအံ့ပါရဲ့ကွာကျွန်တော်နေစမ်းပါဦးငါမေးပြစီဟိုမင်းတို့အကုတ်လို့လှုပ်လိုက်တော့ဘာအကျိုးရှိလို့လဲငါတို့ပြက်စီးသွားတော့ရောမင်းတို့မှဘာတွေအကျိုးပိုရလာတဲ့တင်ဖေရဲ့ဟုတ်ပါလေကျွန်တော်တို့တော်တော်မှားပါပါတယ်အဖရဲ့အေးရေထဲကငါဆိုတာတယောက်တည်းဖမ်းယူလို့ကုံတာမျိုးမှမဟုတ်ပဲကွာသူတစ်ပါးပြက်စီးအောင်ကြံတာနဲ့ဆိုင်ရင်ကို့ဘာသာကျွမ်းကျင်အောင်လုပ်မှငါကရမှာပေါ့ဟုတ်ပါတယ်အဖရဲ့မဟုတ်တာလုံးပြီလို့အခုကျွန်တော်တို့မှာငမန်းကြိုက်ခံရုံမကဘူးလှုပ်ရှားစရာလေတောင်မှမရှိတော့ပါဘူးကျွန်တော်တသက်မှာတော့လေနောက်ကိုဒီလိုမလှုပ်တော့ပါဘူးလို့အဖကိုကတိပေးပါတယ်အေးကွာအခုလိုနှောင့်ထားချရင်ပြီးတာပဲမင်းတို့ဒီညာကုလို့ဒုက္ခတွေ့ကြတာငမန်းဝဲကငမန်းတွေကြောင့်ထက်ရေထဲကမစ္စတီးယားတရားကပြန်ပြီးတော့ဒုက္ခပေးတာပဲကွာမစ္စတီးယားတရားဆိုတာတခြားလူစီမရောက်ခင်ကိုယ့်ကိုပြန်ပြီးတော့ဒုက္ခပေးတတ်တယ်ဆိုတာမှတ်ထားပြီးတော့လာကလည်းထွက်လာပြီရေလည်းတက်လာပြီကွရွာကိုပြန်ချရအောင်ငါစကားပြောရင်းနဲ့ဒီလေးနဲ့ပဲလိုက်ခဲ့တော့မယ်ဒီမောင်မင်းကနှင်းမေကိုတင်ပြီးတော့ခေါ်လာခဲ့ဟုတ်ကဲ့အဖရှေးကဒီပေါ်မှာဥပိုးမြင့်နဲ့ကိုပန်းဆိုင်ကိုတင်ဖေတို့သားအဖလိုက်သွားကြပြီနောက်လီမှာဒီမောင်ကခတ်ပြီးနှင်းမေကထိုင်လိုက်ပါတယ်လာမြင့်လာတာနဲ့မြင့်ရည်စီအားကောင်းလာပါတယ်လေကအေးအေးလေကလေးကတဖြူဖြူနဲ့လှေခတ်ရတာအားရှိလာတယ်ဒီမောင်ကတော့ဒီနေ့လှေခရတာပို့ပြီးတော့အားရှိတဲ့အောင်ခင်မိပါတော့တယ်ဒီနေ့တော့လေကိုလူရုပ်မာတီတော့ငါးဟင်းစားတောင်မရပဲပြန်ရတယ်ဟဲ့နှင်းမေကမချင်မနဲ့ပြောလိုက်ပါတယ်ငါတော့သဘောကျတယ်ဘာဖြစ်လို့လဲဟင်းစားမရလဲရေချိုးပြန်ရတယ်လို့ပဲအောက်မိပါတယ်နေ့စကားကဘာအထိတ်ပဲလေဘာလဲဟင်းစားမရပြင်မဲ့လူချားခဲ့တယ်လေဘယ်မှလဲငါလေပုံမှန်လေဒ
ီတော့မှနှင်းမေကသဘောပေါက်ပြီးဖလေကိုလူးပစ်လိုက်ပါတယ်အမတ်တမတ်မလို့ဒီမောင်ကရေထဲကိုပြုတ်ကြပါတယ်ဟေးနောက်ကလေဘာဖြစ်တာလဲခါကွင်းပြတ်ပြီးတော့နေမောင်ရေထဲပြုတ်ကြတာအဖေရေနှင်းမေလှမ်းပြီးတော့អော်လိုက်တော့ရှေးကလေဆက်ပြီးတော့ခတ်ပါတယ်ဒီမောင်ကရေထဲចန်းနေတဲ့ဖြင့်နှင်းမေကလှေခတ်ပြီးတော့ပြန်လှည့်ဆဲပါတယ်ဒီမောင်လှေပေါ်ပြန်တတ်တော့နှင်းမေကအပေါ်ကဆွဲတင်ပါတော့တယ်အဲ့ဒါပေါက်ခရပြောချင်အောင်မှတ်ပလားအခုတော့မျက်ဆောင်ကလေးခဲပြီးတော့ပြောချတယ်နင်းကလှုပ်လိုက်ရင်အရမ်းကြည့်ပဲဟာဒီမှာတလန်းလုံးရေဆိုကြီးနဲ့ခိုက်ခိုက်တုံအောင်ချမ်းတော်မှာပဲလဲဆရာမပါဘူးလားနင်းမမပါဘူးလေအဲ့ဒါဆိုရင်လေငါခေါင်းပေါင်းပစိုးပဲယူပြီးတော့လဲလိုက်ရော့နင်းမေကခေါင်းပေါင်းပစိုးချွတ်ပေးလိုက်ပါတယ်မတဲတော့ဘူးဘာဖြစ်လို့လဲနေတော်ငါကိုမညာလို့လှုပ်သေးတာပဲအေးပါရင်လည်းပတ်ပစီတော့ဒီမောင်တော့ယောက်ျားတံမဲ့စိတ်ကောက်မနေနဲ့ငါကတမင်လှုပ်တာမှမဟုတ်တာလဲစေချင်ရဲ့ငါမေးတာကိုအရှင်ဖြေမဘာမေးမှလဲစောစောကငါပြောတာကိုနင်းစိတ်မဆိုးမဟုတ်လားနင်းမိကမျက်နှာလွှဲသွားပါတယ်စိတ်ဆိုးရင်နင်းကိုလေရေထဲကတောင်ပြန်မဆဲဘူးအဲ့ဒါဆိုရင်ရွာကိုရောက်ရင်လေအဘတော်ကိုဖွင့်ပြီးတော့ပြောလိုက်တော့မယ်ဘာပြောမှလဲနေကငါလက်ထပ်ဖို့လေပြောပြန်မလားပေါက်ခရစကားတွေဒီတစ်ခါရေထဲကြာရင်တော့ပြန်ပြီးတော့မဆဲတော့ဘူးနော်ဒါပဲဒီတစ်ခါတော့ကြာရင်လည်းကြာပစီတော့ဟေ့ဒီမောင်ကတော့ဝမ်းသာရှင်ပြူးစာဖြင့်ဖလေကိုတအားကျုံးပြီးတော့ခတ်နေတဲ့အခါမှာသူ့ကိုကြည့်ပြီးတော့လှေဝမ်းထဲမှာနှင်းမေခမမပြုံးပဲမနေနိုင်အောင်ချိန်နေပါတော့တယ်တကယ်တော့အချစ်စိတ်ကအရာရာအတော့ခွန်အားဖြစ်စေခြင်းဆိုဒီမှာဒီမောင်လှေဦးမှာဖြာထွက်လာတဲ့ရေပန်းရေဖွားကိုကြည့်ုံဖြင့်သိနိုင်ပါတော့တယ်နေ့ကိုတိုင်မူးတန့်ဆောင်နဲ့ထွန်းခါတို့ကလည်းကြိုက်နေချက်ပုံရတယ်ဟာသူတို့တွေကိုနေသဘောမချဘူးလားမချပါဘူးသူတို့ကငါ့ထက်အများကြီးတာတာပဲတိုင်မူးတန့်တော်ဆိုရင်လေမြို့မှာအိမ်တွေပါတွေရှိတယ်လို့ခြားတယ်အထောက်ကူမှာပတ်စံရှိပုံရတယ်ဟာနေအတော်အပါလာနေမောင်မိန်းကလေးတယောက်ဆိုတာလေအိမ်တော်ဘက်ရွေးတဲ့နေရာမှာဘယ်လိုပစ္စည်းဥစ္စာတွေနဲ့မှတိုင်းတာပြီးတော့ရွေးတာမဟုတ်ဘူးဟဲ့နေသက်မှုနဲ့ပဲရွေးတတ်ကြတယ်တဲ့ပတ်စံရှိတိုင်းငါကယူရမှာလားဒါဖြင့်ငါ့ကိုကြတော့ဘာကြောင့်မလို့ရွှေးတာလဲဟင်ရွာရောက်ရင်ငါပြောတဲ့အတိုင်းလူကြီးတွေကိုဖွင့်ပြီးတော့ပြောပြီးတော်စမ်းမှာဟာနားချက်စရာတွေပြောမနေပါနဲ့နေလောက်ချင်တယ်လို့လှုပ်လို့ပြောထားပြီးသားနဲ့အတော့ကူမှာအသားယူတယ်ထို့တော့မျက်ဆောင်ကလေးတစ်ချက်လှည့်ပြီးတော့ထိုးတဲ့အချိန်မှာသူမနှောက်ခမ်းအပေါ်မှာအပြုံးကလေးတစ်စုံတစ်ဆောက်ကိုတွေ့မြင်လိုက်ရပါတယ်ဒါကြောင့်မလို့ညီမောင်ရဲ့ရှင်ထဲမှာအတိုင်းမသိဝမ်းသာပျော်ရှင်မှုတွေဖြစ်ပြီးတော့ခတ်တက်ကိုခတ်တက်သွားခတ်ခါချိမဝေးသွားတဲ့လှေအနောက်ကိုလိုက်သွားပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာရေးဆရာသတိဆက်ကရေးသားထားတဲ့မစ္စတီးယားဝဲကရက်ဆိုတဲ့ဇာလံကောင်းလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါပြီခင်ဗျာဇာလံကလေးကိုစောင့်နေတောင်းပြရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တင်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ